အားလုံးပဲမင်္ဂလာပါခင်ဗျာမြန်မာကော့စတိုရီချန်နယ်ကနေပြန်လည်ကြိုဆိုလိုက်ပါတယ်ကျွန်တော်ချန်နယ်ကနေအခုတင်ဆက်ပေးခြင်းတဲ့ဇာတ်လမ်းလေးကတော့စာရေးသူမောင်တင်ဆန်းရေးသားထားတဲ့ဥဖိုးဝေနှစ်ငရဲထိန်ဆိုတဲ့ဇာတ်လမ်းလေးပဲဖြစ်ပါတယ်ခင်ဗျာဒီဇာတ်လမ်းလေးကိုမတင်ဆက်ပေးခင်မှာကျွန်တော်တို့ရဲ့ channel လေးကိုလည်း like and subscribe လုပ်ပေးဖို့အတွက်လည်းအားလုံးကိုတောင်းဆိုလိုက်ပါစေခင်ဗျာလောက်ရောင်မရှိတော့လေလောက်ရောင်ထက်ပိုအေးမြပြီးတော့ပိုလင်းသောအလင်းနိုင်များကြားထဲမှာတော့မိန်းနှံကနေဥဆောင်ပြီးတော့ဥဖိုးဝေတို့လမ်းလျှောက်နေကြပါတယ်မင်းနဲ့လေသူတို့ရဲ့ဘုံဘဝအကြောင်းတွေကိုရှင်းပြရင်းနဲ့တောင်းနေရမှာတော့မကြတော့တဲ့အချိန်မှာ78ပေခန့်မြင်မာတဲ့တကားကြီးတစ်ခုရဲ့အနီးကိုရောက်လာတာပေါ့သူတကားကြီးကလည်းဒူးတဲ့ကြီးမားခိုင်ခန့်သလိုကနှုတ်များနဲ့လည်းအလှဆင်ထားသေးတာမင်းနဲ့လေသူတကားကြီးနောက်ရောက်တဲ့ခါမှာဥဖိုးဝေတို့ဘက်ကိုမျက်နှာမူလိုက်ပြီးတော့စကားပြောလိုက်တာပေါ့ဆရာကြီးအခုတကားကြီးကိုဖျက်ပြီးရင်ကျမတို့တာဝန်ကျတဲ့နေရာအလုံးလုံးတဲ့နေရာကိုလည်းရောက်ပါပြီဩဟုတ်လားဒီတကားမှလည်းအဆောက်အအုံရှိတယ်ဆရာကြီးတို့မနက်ဖြန်ကို့အစွမ်းနဲ့ကိုဖျက်ရလိမ့်မယ်အင်းလေကျုပ်တို့ကလည်းကြည်ကျင်နေတာဆိုတော့လေဖြဲ့ရတော့မှာပေါ့အဲ့ဒါဆိုရင်လေကျမတို့သွားနာဖို့တင့်ပြီမနှက်ဖန်အလင်းရတာနဲ့ဆရာကြီးတို့ဒီတကားကိုဖြစ်တဲ့နီးနဲ့ကြော်ဖြတ်ခဲ့ပါကောင်းပါပြီမင်းကလေးအဲ့ဒီလိုနဲ့မိန်းနှံကလည်းရှေ့ရနေဥဆောင်ပြီးတော့သူမတို့ရဲ့အိမ်ရှိရာကိုပြန်ခဲ့တာပေါ့ဥဖိုးဝေတို့ကလည်းသူမရဲ့နောက်ကနေလိုက်လာရင်အတန်းကြာလမ်းလျှောက်ပြီးတဲ့ခါမှာတော့နှစ်ဆောင်ပြန်အိမ်ကြီးစီကိုလည်းပြန်ရောက်လာခဲ့ကြတယ်အိမ်ထံကိုရောက်တဲ့ခါမှာသူတို့တွေပြင်ဆင်ပေးထားတဲ့အိမ်ယာမှာအနားယူကြတာပေါ့လူသိတဲ့သူရိယကလည်းဖဲမွေရပါမှာပက်လက်လှန်ပြီးတော့နှစ်ဖူးပေါ်လက်တယ်တစုံတစ်ခုကိုစဉ်းစားနေဟန်ရှိတယ်။ထိုးရောက်သတိထားမိတဲ့ဥဖိုးဝေကလည်းမောင်လူသိတဲ့လူလေး။ဘာလို့များတွေးနေကြရလဲကွ။ကျွန်တော်တို့အိတ်လိုက်လို့ရရပါမလားလို့ပါ။အဲ့ချင်းအိတ်လိုက်မောင်လူသိမင်းခန္ဓာကိုယ်ရဲ့တုံ့ပြန်မှုကသူ့နိုးချိန်တိုင်နိုးလာလိမ့်မယ်။အဲ့ဒီအချိန်ကလည်းလူပြည်မှာနေတနေလို့ပဲမှတ်ပါ။လူသိကလည်းဥဖိုးဝေပြောတာကိုသိပြီးတော့နားလဲဟန်မရှိ။သို့ပေမဲ့လည်းဘာစကားမှထပ်မပြောတော့ပဲအိတ်ပြောနေရင်သာစ조사လိုက်တော့တာပါ။လူသေးကလည်းအိပ်ပျော်ရာကနေနိုးလာတော့လေသူ့နီးတူဥဖိုးဝေသူရိယကလည်းနိုးနေပြီဖြစ်ပါတယ်အခန်းတွင်းထဲမှာတော့အလင်းနိုင်များထွန်းလင်းနေပြီးတော့မိုးကလည်းမလင်းသေးဘူးသူတို့ပြန်အိပ်မပျော်တော့အကြောင်းစကားများပြောနေကြတာပေါ့ဗိုက်စားလာတဲ့ခါမှာသူတို့ပါလာတဲ့အစားတောက်တချို့ကိုစားတောက်ပြီးအတန်ကြာတဲ့ခါမှာတော့ပြန်အိပ်လိုက်ကြတယ်အဲ့ဒီလိုနဲ့အိပ်ပျော်လိုက်နိုးလာလိုက်နဲ့၅ချိန်ခန့်ဖြစ်ပြီးတဲ့အချိန်မှာတော့အလင်းနိုင်ကလည်းသူ့အလိုလိုမှိတ်အပြင်ကအလင်းရောင်ကလည်းအနှဲငယ်အားကောင်းလာပြီးတော့ဥဖိုးဝေကလည်းသူရိယကိုအခန်းပြတင်းတကားတွေကိုဖွင့်ခိုင်းလိုက်တယ်သူရိယပြတင်းတကားများကိုဖွင့်ပြီးပြီးအပြင်ကိုလှမ်းကြည့်လိုက်တော့အပြင်မှာတော့နေရောင်မှုတ်ဖဲတဲ့နီးကျင်ကျင်အလင်းရောင်များကိုသာမြင်ရပြီးဥဖိုးဝေကလည်းလူသိတဲ့သူရိယကိုကြည့်ပြီးတော့"ကဲလူလေးတို့ဒါကသူတို့ဘုံကမနှက်ခင်ဖြစ်မယ်ထင်တယ်"ဟုတ်မယ်ပါနေရောင်လည်းမဟုတ်ဘူးနီးကျင်ကျင်ကြီးပါလားလူတွေလည်းမတွေ့ဘူးဗျဘယ်သွားနေကြလဲ"အလုတ်ဝင်နေတာဖြစ်မှာပေါ့"ကဲညမိန်းန်းပြောခဲ့တယ်လို့ပဲဟိုတကားကြီးစီကိုသွားကြစို့ကွာဆရာကြီးကျွန်တော်တို့အန်ရည်တော့မဖြစ်နိုင်ပါဘူးနော်"အေးအဲ့ဒါတော့ပြောမရဘူးဒါပေမဲ့မောင်လူသိကြောက်စရာမလိုပါဘူးဥကြီးနဲ့သူရိယရှိနေတာဆရာကြီးအခုကျွန်တော်မြင်နေရတာညကနေဘာမှမဆိုင်နဲ့တလို့ပဲမြင်ရတာတမျိုးကြီးပဲဗျအေးလေမင်းတို့မကြခင်သိရမှာပဲကဲကဲကဲသွားကြအောင်ဆိုဟိဥဖိုးဝေတို့ကလည်းသူတို့ယူလာတဲ့အထုံများကိုယူပြီးတော့နှစ်ဆောင်ပြန်အိမ်ကြီးပေါ်ကနေဆင်းခဲ့ကြတာပေါ့သူတို့အိမ်ကြီးရဲ့အပြင်ကိုရောက်တဲ့ခါမှာတော့အလင်းနိုင်များကလည်းအလင်းရောင်မရှိနီးချင်းချင်းအလင်းရောင်သာရှိနေတာထိုအလင်းရောင်ကလည်းညကလင်းထိန်အေးမြခဲ့ပြီးတော့အခုတော့လည်းသွေးရောင်အလားထင်မှတ်မရလောက်နီးချင်းချင်းအလင်းရောင်ရဲ့ရိပ်အောင်မှာတော့အရာအားလုံးကလည်းမနှိမ့်မြို့စရာအဖြစ်ကိုလည်းမြင်တွေ့ရတယ်လူသေးကလည်းကောင်းငင်ပုံကိုမော့ကြည့်ပြီးတော့ဆရာကြီးနေရောင်လည်းမရှိဘူးဘလို့ဖြစ်ပြီးတော့ဒီလိုနီးချင်းချင်းအရောင်ကြီးတွေပဲမြင်နေရတာလေအေးဒါတွေတော့မသိဘူးမောင်လူသိရေအဲလူလေးတို့သိထားမှာလေဒီနေရာလူပြည်မဟုတ်တဲ့အတွက်အထူးသဖြင့်မောင်လူသိမင်းမိန်းနှံကိုနားလည်ပေးရမယ်မင်းတို့တကယ်ပေါင်းစည်းခြင်းတော့နောက်ဘဝမှာပဲပေါင်းစည်းနိုင်လိမ့်မယ်သူ့ကိုအမြတ်တမ်းပေးဝေပါလူသေးကလည်းသူတွေ့ကြုံရတဲ့အရာများကိုကြည်ချင်းအဖြစ်နဲ့တဖြည်းဖြည်းသဘောပေါက်နားလည်လာပြီးတော့ခေါင်းကိုညိဥဖိုးဝေစကားကိုလည်းလက်ခံလိုက်တာပေါ့အဲ့ဒီနောက်သူတို့ကလည်းရွာလေလန်းတိုင်းလမ်းလျှောက်လာကြညချိန်ခါတော့ဝေကောင်းစားလာနေနဲ့ဟိုဟိုဒီဒီသွားလာလှုပ်ရှားနေတဲ့လူများကလည်းအခုချိန်မှာတော့တယောက်တလေမှမရှိတော့သူတို့ကလည်းလမ်းတိုင်းလျှောက်လန်းလာရမကြတော့တဲ့ချိန်မှာတော့မိန်းနှံညကလိုက်ပြတယ်မြင်မကြီးမတဲ့တကားကြီးအနီးကိုလည်းရောက်ခဲ့တာပေါ့တကားကြီးကလည်းပိတ်ထားတာမလို့ဥဖိုးဝေကလည်းတကားကြီးနဲ့မလန့်မကန့်မှရက်လိုက်ပြီးတော့ကဲလူလေးတို့သတိဝရိယနဲ့နေကြဟိအဓိကလူလေးသူရိယကမောင်လူတစ်ကိုတေးချခယူးဆိုင်ပါသူကတမ်းမှန်လူဆိုတော့အဘားတို့ထပ်ပို့ပြီးတော့ထိခိုက်လွဲနေတယ်ဟုတ်ကဲ့ပါပါကျွန်တော်ဂယူးဆိုင်လိုက်ပါမယ်မောင်လူသိတခုခုအန်ရည်ငွေသက်ရရင်ဦးကြီးတို့နောက်မှသာနေပါဟုတ်ကဲ့ပါဆရာကြီးဥဖိုးဝေကလည်းကျန်သူများကိုမှားကြားစရာရှိတာမှားကြားပြီးရင်တော့တကားကြီးရှိရာကိုတိုးကပ်ပြီးတော့လက်နဲ့ပုတ်လိုက်တယ်ထိုကောင်မှာတော့တကားကြီးရဲ့ကနှုတ်အကွက်များတွင်နေရနေပြတင်းပေါက်အရွယ်လေးတကားတစ်ချက်ပွင့်လာပြီးတော့အထဲထဲကနေကျွဲဦးကျိုနှစ်ချောင်းပါတဲ့ခေါင်းမှာပေါက်နေတဲ့လူတယောက်ရဲ့မျက်နှာပေါ်လာတာပေါ့ဟေးဘသူကျန်းနေရလဲနောက်ကျနေရလားထိုဂျိုနဲ့ချောင်းတဲ့လူကလည်းဥဖိုးဝေတို့ကိုမြင်တဲ့အခါမှာအံ့ဩသွားပြီးတော့မင်းတို့ဒီဘုံကမဟုတ်ကြဘူးမင်းတို့ဘယ်ရလဲကျုပ်တို့လူပြည်ရပါတင်းတို့နဲ့မဆိုင်တဲ့နေရာကိုဘာလို့ရောက်နေရလဲပြန်ပြီးတော့လူသားတွေ
边路没有，走到地头为嘛呀？第二一嘛没有木的，为嘛你讲个夜里你的问路呀的你呀呗？对路路路道里那么塞么？十八秒有没表情么？走到叽叽喳喳被问么了？地头还有撇鼻的问呀么了？五九呢一嘛没有木罗人嘞，五婆为表了没有给有么塞片你了？五婆为了面龙没鼻的边分来着，面龙的血样脸里脱不了的看嘛了？大家上来两个太难鼻的，怎样单门路没铺呗？咱们留个地方去拉路也没得了，给。我不为了出面的表皮，这个有六三单来到了，这个有了这等你懂了的。头发嘛，这个早上来提两大笔的。哈，谁的老板没？就张妈妈的，就这个会不会没？谁说吧？这个早上来，我不为有几笔动手你了不？阿拉将来对着这个嘛有分别来的，这个嘛有来接老他的，但那都都偏偏进不赢了不？这个嘛有别的派下些嘛事的，我就把这扫描来，我不为着问哪来看嘛？你老表面上就那几年家。乌波维罗不如马来汉大木来没露脚的，都为没来乌波维亚来的卡扎米奥级别的。第二没水罗巴马生意不完的，就罗阿巴州卡马拉比的木吧。第一条拉马片没给啥力的细腻罗吧。就罗来巴马没得奈毛，就罗阿那比马那种，是杜马哈拉那比耶那比达安维维尼木罗西亚伊兹卡乌来没弄三位毛。就卡来杰苏的马的，巴别的拿马没得西亚乌来就个地比吧的，阿库罗就罗多管比吧。乌波维亚来留在那土里要可比着，他家造苗他也，你今年哪里等小兰给了不？兰多了，阿等阿等不那比着，对要苗不嘛？你今年要你碰了你，这边第一所以来么西边呢，白马了交个八大西边米兰里不？乌波维亚来米兰白马西的交个八五，人牛臭边比着，给毛留在那土里哎，阿里交个八的有几家人过，八的西来了，好给吧？留在那土里要来交个八那有隔壁奥国进来着，超一部的西森里的灭的神勇来对呀，不是好难的来乌波维亚来。哈，谁谁？米面机，米叶的谁你那边？他我爷爷来的吧？我爷爷现在在嘛？没办的，我爷爷来的。啊，可是我爷爷到嘛？他老叫么陪讲呢？我爷爷的声音嘞，把老张叫起来讲呢，没身上就流泪了。啊，你到阿伯我爷爷家，我到有塞边，你家没收着，没没那个。好给爸爸，叫侬哪里爸爸？他那没那路嘞，没对吧？对呀，没宝贵，啊，可嘛啥也死的了，阿爸都提两单来多少家了不？好给爸。路对呢，都是要来米粮的出来的，吃一面不嘛，新鲜的嘞。你也不见来，都是要面哪面嘛，吃的面出水皮了。不见别弄他那张嘞，都为么嘞？都是每一地方呢，适当的人嘛了，吃一面皮嘛，芝麻辣的，亏那芝麻也来平哦。不得别你嘞，我也来面哦来对呀。都是来吃一面皮嘛，亏那芝麻也来平哦，不得别你。但偏偏呢来面酱单端的家了不？我也来面来照顾面表皮了，有意的话来帮咱都撇皮，没嘛要加亏家人多看点你他撇。乌波维罗来出面问我，格巴伯你几年比到困难几面呢？我爷爷面那个来比几年米了不？我家到了起码到困难几面呢？没那么干嘛？哦嘿，我有你的，我爷爷面到超越面单苗把家了过呢。头上嘛，我爷爷罗来走路也困难几面哦，超越面不的呀，苗了的都苗，人牛臭牛逼，都要该起死了不？我爷爷面来超越不面的呀，你留言干啥呢？顾客拿来吃，我爷爷面也该骗钱用来看看，偷偷该骗你了嘞？哦嘿，阿贝都面了，我爷爷面打骗了不？乌波维罗来偷面棍，我见那呢，这样那这样表来家的。阿爸，伢今朝都挨着药流的啊，白药够哪里？阿弟，我也亏了，听他的，我也听你啊，都萝卜，有的也没丢呢吧？我也听你的嘛，药家的药，没嘛的药罢了。估计嘛，都萝卜在那丢丢片的了，怕都没亏那么贵。阿拉说，阿弟，我也听你的嘛，没那来罢了，不能写。刘德刚的，我也亏一秒，听的我也听一秒，这边乌波维罗没来打不？刘德也没有了，乌波维亚嘞，自家呢么疲惫，高年比较后满将表了。刘德家嘞，谁没高年面上呢？我爷的庙，我没见呢。朝鲜那边的小马了，比罗尼的我爷的庙嘞，昆庙、老干的来盖谁的我爷的庙了？为嘛你个背上面疲惫了？伢帮咱呢，乖表的看啥子没的？伢那对面呢，咋疲惫不？都罗嘞，我爷的庙嘞，都罗也昆那几面呢，盖起的干嘛？哦嘿，完蛋的比了。朝鲜那干嘛呢？可不然把我背着你的我爷的庙冷扭扭，昆庙嘞盖开谁了不？哦，黑蛋、秀带蛋、羽毛蛋，我觉得面我爷爷里的嘛嘞，数年不老下。头前也面了，隔壁也没嘛，趁几年就到我了，乌婆为着不？你今年杨队也来，过了来，宝贝连了比着，乌婆为了瞅我爷家看的也来，面我有几比着。我爷大的哟，我爷的呢哟，都都那苗子龙啊，刚毛呢，不啊嘛，毛脚都来着。我爷的呢啊，为嘛你个背着的不孬吧？好歹留嘞，都都啊，伢说人留来着，面个伢子喽，那时阵我看啥山啥也没。苦了你妈说呢，我爷爷老公老家，
သူတို့ကမစင်ကြဲတဲ့ကုသိုလ်ကောင်းမှုတွေကိုပြုလုပ်ခဲ့လို့လေအခုလိုဘဝကိုရောက်ရတာ။ဟာမှတ်ထားပါမယ်ဆရာကြီး။နောက်တစ်ခုမောင်လူသစ်ကိုပြောခြင်းနဲ့ဟုတ်ကဲ့ပြောပါဗျာ။မောင်လူသစ်မိန်းနှံကိုဆွဲလန်းနေတာကိုရက်တန့်တယ်မိ။ပြီးတော့သူပြောတာတွေကိုနားလေကွယ်။အခုမြင်နေရတဲ့ညငရေရင်းနေတဲ့မှာဘယ်သူကမိန်းနှံလဲမောင်လူသစ်သိလား။မသိပါဘူးဆရာကြီး။သူတို့တွေကပုံစံတွေကအတူတူတွေကြီးပဲ။အေးအဲ့ဒါပြောတာပေါ့ကွယ်။မင်းတကယ်မိန်းနှံကိုမြေတားရှိတယ်ဆိုရင်မိန်းနှံပြောသလိုလှုပ်ပေးလိုက်ပေါ့။ကျွန်တော်နားလေပါပြီဆရာကြီး။အခုကျွန်တော်တို့ဗာဆက်လောက်ကြမယ်။သူတို့တွေညရောက်တဲ့အချိန်အထိစောင့်ရမှာပေါ့ကွယ်။ဥဖိုလ်ဝေတို့ကလည်းစကားပြောရင်းနဲ့ငရေရင်းများနဲ့ငရေသားများကိုနှိပ်စက်နေတာကိုကြည့်ပြီးတော့လဲ။ချော်ရည်မြစ်တွင်နေရတဲ့တချို့သောငရေသားများကလည်းကြောက်လန့်လွန်းတာကြောင့်ငရေခွေများနဲ့ငရေရင်းမရှိဘူးထင်တဲ့ဘက်ကိုလည်းကူးသွား။ထိုကောင်မျိုးမှငရေရင်းများကလည်းဘေးမှာရှိတဲ့ကြောက်ခဲများကိုကောက်။ချော်ရည်ထဲမှာကူးခတ်နေတဲ့ငရေသားများကိုလည်းပြစ်ပေါက်ခြောက်လန့်တာပေါ့။ပြီးရင်ငရေခွေနဲ့ကြီးများကိုလည်းလိုက်ကိုက်စေတယ်။ခွေကြီးများကလည်းပါဇက်ကြီးကိုဖျဲလိုက်တဲ့အခါမှာတော့တရေတများကြာပြီးတော့လဲအဆွေများဖွေးဖြူ။ချော်ရည်ပူများကိုလည်းပူလောင်ချင်းမရှိကူးခတ်သွားပြီးတော့ငရေသားရဲ့လက်ကုတ်ကနေကိုက်ချီငရေထင်းစီကိုလည်းပြန်ကူးလာတာပေါ့ထိုခါမှာတော့ငရေထင်းကလည်းသူ့ရဲ့ခွေးနဲ့ကြီးကိုလက်ဘင်းကိုတတ်ပေးပြီးသူတို့ထက်ခန္ဓာကိုယ်သေးတဲ့ငရေသားများကိုတော့လက်ညှို့ညွှန်ပြီးတော့ကိုက်ဖြတ်စားတောက်စေခဲ့ငရေခွေးကလည်းငရေထင်းရဲ့အမေးရတာနဲ့ငရေသားကိုလည်းအယိုးသာကြံတဲ့အထိကိုက်ဖြတ်စားတောက်တာပေါ့အခုသူကမကုန်သေးတော့ငရေသားများကလည်းတခဏတွင်နေမှာအယိုးများပြန်ဆက်တဲ့အပြင်အသားများလည်းပြန်ပြိခွေးများလွတ်ရအောင်လည်းတစ်ဖန်ပြန်ပြေးပြီးတဲ့နောက်အစအကဲ့သို့ပဲပြန်လည်လဲပန်းရင်ငရေကြခံနေရပြန်အဲ့ဒီလိုနဲ့ပွဲလို့ရနေတဲ့ငရဲကြခံရတဲ့မြင်ကွင်းကိုတော့ဥဖိုးဝေတူရိယနဲ့လူသစ်တို့ကကြည့်ပြီးတော့သတိတံဝေကတရားတွေကလည်းရင်ထဲကိန်းအောင်လာပြီးမကောင်းမှုပြုရမှာကိုလည်းအတော်တန်လေးကြောက်ရွံ့လာမိ။ကပယံမှာထိုင်နေတဲ့ဥဖိုးဝေတို့ကလည်းငရဲကြခံတဲ့ငရဲသားနဲ့ဝိမာနိကပိတ်တာတို့ရဲ့ငရဲထိန်အလုတ်လုတ်တွေပုံများကိုကြည့်ရင်ကပယံဘေးမှာအိပ်ပျော်လိုက်ပြန်နိုးလိုက်တဲ့ဆယ်ချိန်ခန့်ရှိပြီဖြစ်ပါလေ။နောက်တစ်ပံပြန်နိုးလာတဲ့အခါမှာတော့မေနန်းနဲ့တခြားသောမိန်းကလေး၃ယောက်ကလည်းသူတို့အနားမှာရက်နေတာတွေ့ရတယ်။အဲ့ဒီနောက်မေနန်းကလည်းဆရာကြီးတို့ဒီနားကနေလာကြည့်နေကြတာကျမမြင်ပါလေကဲကဲကဲရွာထဲပြန်ဝင်ကြရအောင်အကိုလည်းကျမရဲ့ဘဝအမှန်သိပြီဆိုတော့ကျမပြောတာတွေကိုအကိုသဘောပေါက်မယ်ထင်ပါလေမိန်းမလည်းဥဖိုးဝေကိုစကားပြောရင်းနဲ့လူသစ်ကိုပါတစ်ဆက်ထဲပြောလိုက်အဲ့ဒီနောက်ရှေ့ကနေတခြားသောအမျိုးသမီးများနဲ့အတူတူဥဆောင်ပြီးတော့ငရဲငရဲနေသူတို့ရဲ့ဘုံစီကိုလည်းပြန်ရတဲ့တကားကြီးစီကိုရောက်သွားတာပေါ့သူတို့နီးတူတခြားသူများကလည်းထိုတကားမကြီးစီကိုတွားရောက်နေပြီးအတော်ကိုစီကားနေတာတကားမကြီးကလည်းအခုခါမှာတော့ပိတ်ပင်ထားခြင်းမရှိဘဲနဲ့နှစ်ဖက်စလုံးဖွင့်ထားတယ်တကမာကြီးနားကိုရောက်တဲ့ခါမှာတခြားတစ်ဖက်ကလင်းနိုင်များကလည်းအေးများတဲ့အလင်းရောင်ကိုခံစားရတာပေါ့ဝိမာနိကပိတ်တာတို့ကလည်းသူတို့ရဲ့ဘုံဗိမာန်စီကိုပြန်လာရတာကြောင့်ပျော်ရွှင်မြူးထုနေကြထိုနေရာကိုရောက်သွားချိန်မှာတော့နေကင်းမန်းနဲ့မတူအရာအလုံးဟာလှပပြီးတင့်တယ်နေပြန်တယ်ငရေရင်ဖြစ်ပုံစံတူဖြစ်နေတဲ့ဝိမာနိကပိတ်တာတို့ကလည်းအခုချိန်မှာတော့သူတို့မဟုတ်တီလားကွဲပြားစွာရှိနေတာပေါ့မိန်းနှံကလည်းအလင်းနိုင်တစ်ခုဘေးမှာရှိတယ်ကြောက်စိမ့်ထိုင်ကုန်များမှာဥဖိုးဝေတို့ထိုင်စီပြီးတော့လည်းသူမကလည်းတခြားသောသူမရဲ့ပေါင်းပါတွေကိုပြန်လွတ်ဥဖိုးဝေနဲ့လူသစ်တို့ရဲ့ဘေးမှာလည်းထိုင်လိုက်အဲ့ဒီနောက်မေနန်းကလည်းလူသစ်ရဲ့မျက်နှာကိုကြည့်ပြီးတော့အကိုကျမနေ့လေကငရေထိန်အလုပ်လုပ်နေတဲ့အချိန်ကအခုကိုကျမမြင်ရပါတယ်ဒါပေမဲ့ကျမရဲ့အခုပုံစံနဲ့တော့မဟုတ်ဘူးလေတနာကျင်သာစိတ်ကင်းမဲ့နေတဲ့ငရေထိန်အသွင်နဲ့ပါအကိုနားလေပါပြီညီမရဲ့ဘဝကိုလည်းအကိုစာနာနိုင်ပါတယ်အကိုတို့နောင်ဘဝမှာလူဘဝရပြီးတော့ပေါင်းစည်းနိုင်အောင်လို့တစ္ဆာဆိုကြမယ်နော်အခုလူဘွားပြန်ရောက်ရင်လည်းမိန်းနှံအတွက်ကောင်းမှုကုသိုလ်တွေလုပ်ပေးပြီးတော့အမြအတမ်းပေးဝေပါမယ်တကယ်ပြောရလားအကိုတကယ်ပေါ့ညီမရေမိန်းနှံကလည်းသူမမထင်ထားတဲ့ဇာတ်ကားကိုလူသစ်ကပြောလာတဲ့ခါမှာတော့အတိုင်းမသိဝမ်းသာနေဟန်ရှိတာပေါ့သူမရဲ့မျက်ဝန်းကနေမျက်ရည်လေးများပင်ဝဲလာပြီးတော့လူသစ်ကလည်းသူမရဲ့လက်ကလေးကိုစုပ်ကင်ပြီးတော့ဒီဘွားကြီးကနေလွတ်ရင်နောင်ဘွားအကိုတို့အတူတူရှိနေနိုင်အောင်စူးစမ်းကြမယ်အကိုအလှူပေးတဲ့ခါမှာတစ္ဆာဆိုဆူတောင်းပြီးတော့လှူမှာပါမိန်းမလည်းအကိုပေးတဲ့ကုသိုလ်ရပါစေလို့ဆုတောင်းပေးပါတယ်လူသေးနဲ့မိန်းမကလည်းဥဖိုးဝေနဲ့တူရိယရှိနေတာကိုပဲမိနေဟန်ရှိပါတယ်ဥဖိုးဝေကလည်းချောင်းတစ်ချက်ဟန့်ပြီးတော့ကဲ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 ကျတို့ဒီညပြန်မယ်မိန်းကလေးဆရာကြီးပြန်တော့မလို့လားကျတို့ဒီလိုလာတာလူဘဝရက်တည်နေဆိုရင်အတော်ကိုကြားနေပြီအဲ့ဒါတော့လည်းဟုတ်ပါတယ်မိန်းကလေးနဲ့မောင်လူသစ်တို့ကစကားအေးအေးဆေးဆေးပြောကြအောင်ကျုံနဲ့တူရိယရွာထဲလိုက်ကြည့်လိုက်အောင်ခဏနေကျတို့ပြန်လာခဲ့ဥဖိုးဝေကလည်းတူရိယကိုခေါ်ပြီးတခြားသောအရာများကိုလိုက်လံကြည့်ရှုတာပေါ့ကြောက်စိမ့်ထိုင်ကုန်မှာမိန်းနှံနဲ့လူသစ်တယောက်ကိုတယောက်ငေးကြည့်ပြီးကြံခဲ့ဥဖိုးဝေနဲ့တူရိယကတော့ဝေမာနိကဘုံမှာရှိတဲ့ညာချမ်းအချိန်ကားကိုလိုက်လံကြည့်ရှုနေတာပေါ့လာရောက်မဟုတ်ဖဲအလင်းနိုင်များရဲ့အေးများတဲ့အလင်းရောင်ကလည်းကြည့်၍ကောင်းသလိုနေ၍လည်းကောင်းလာတယ်ဟိုဟိုဒီဒီသွားလာနေကြတဲ့သူများရဲ့အပြုံးများကလည်းပူပင်မရှိပဂရီအေးချမ်းနေတာပေါ့အဲဒါကြောင့်လည်းဥဖိုးဝေကလည်းတူရိယကိုလူလေးနေဘက်ကသူတို့ပုံစံနေနဲ့အခုသူတို့ပုံစံနေနဲ့စိုင်သေးလားဘာမှမစိုင်ဘူးအဖေငရေရင်းများအဖြစ်ငရေခွေးကြီးများကိုထိန်းနေတော့သူတို့ရဲ့ရုပ်တရားတော်တော်လေးကိုအကျဉ်းသာတရားကင်းမဲ့တဲ့ရုပ်တွေ။အေးအဲ့ဒါပဲလေ။မစင်ကြဲတဲ့ကောင်းမှုတွေကိုပြုလုပ်ပြီးတော့လေအခုလိုဘုံဘွားမှာရောက်နေတာ။
အဲ့ဒါကြောင့်လည်းအလူတွေမှာစေတနာသုံးတန်ဆိုပြီးတော့ဆရာတော်တွေဟောခဲ့တာပေါ့ဟိုပုပ္ပမုံစာပရစေတနာပေါ့နော်ဖအမှန်ပေါ့လူလေးကဲကဲကဲတို့တွေလည်းပြန်မို့တင့်ပြီမောင်လူတစ်ကိုတွားခေါ်ကြစို့ဥပ္ပဝေကလည်းသူရိယနဲ့စကားပြောပြီးတော့လဲဘေးချင်းရှင်ပြီးတော့မေနန်းနဲ့လူတစ်တို့ထိုင်နေတဲ့ကြောက်စင်းထိုင်ကုန်များစီကိုပြန်သွားတာပေါ့သူတို့နဲ့ခလန်လန်းမှာတော့မေနန်းနဲ့လူတစ်ကိုလည်းလှမ်းမြင်ရအခုချိန်မှာတော့သူတို့နှစ်ယောက်ရဲ့ပုံစံကလည်းကြေကွဲဝမ်းနဲ့နေတဲ့ဟန်မရှိပဲရီရီမောမောစကားဆုံနေတာကြောင့်ဥပ္ပဝေကလည်းမတိမတာတက်ပြင်းချမိတာပေါ့အဲ့ဒီနောက်ဥပ္ပဝေနဲ့သူရိယတို့နှစ်ယောက်အနားကိုရောက်ချိန်မှာလူတစ်ကလည်းဆရာကြီးပြန်စို့ဗျာကျွန်တော်ဆရာကြီးကိုစောင့်နေတာအိမ်မြန်မြန်ပြန်ပြီးတော့အလှူတန်းမြန်မြန်လှုပ်ချင်နေပြီ။ဟောလှုပ်အောင်မပေါ့ကွာ။ကျွန်တော်နဲ့မိန်းနဲ့နောင်ဘဝလူဖြစ်ရင်လည်းအတူတူဇနီးမောင်နဲ့အဖြစ်ဆုံးမှုတစ္ဆာပြုတ်ပြီဆရာကြီး။အေးကောင်းနေမောင်လူသိရေအခုဘဝမှာရှိနေတဲ့ချိန်လေးတော့မင်းရဲ့အဖေဦးဆန်ဘောစိတ်ချမ်းသာအောင်ထားပါဦး။မိဘကိုစိတ်ချမ်းသာအောင်ထားတဲ့ကုသိုလ်ဟာမင်းတို့အတွက်အထောက်ပံ့နေဖြစ်မှာပါ။စိတ်ချပါပါဆရာကြီးကျွန်တော်လည်းအဲ့ဒီလိုပဲတွေးထားပါတယ်။အေးအေးအေးသာဓုသာဓုသာဓု။ဥပ္ပဝေကလည်းလူသိရဲ့စကားကိုတာတို့ခေါ်ပြီးရင်တော့မိန်းနှံကိုကြိလိုက်တယ်။မိန်းကလေးကျုပ်တို့ဆဆရရကူညီလို့ကျေးဇူးတင်ပါတယ်။ဒီဘဝကနေအမြန်ဆုံးကျွတ်လွတ်ပါစေလို့လည်းဆုတောင်းပေးနေပါတယ်။ဆရာကြီးရဲ့သီလသမားကြီးကြောင့်ဒီအထိရောက်အောင်လာနိုင်တာကိုကျမတို့အနယ်ဝင်တွေကအံ့ဩနေတာ။အကျင့်တရားတွေပေါ့မိန်းကလေးကဲကဲကဲကျုပ်တို့ခွင့်ပြုပါအောင်။ဥပ္ပဝေကလည်းမိန်းနှံကိုနှုတ်ဆက်လူရိယာနဲ့လူသိကိုခေါ်ပြီးတော့လည်းလာစဉ်ကလမ်းအတိုင်းလည်းပြန်ခဲ့တာပေါ့။အတော်ကြာလမ်းလျှောက်ပြီးတဲ့အခါမှာအလင်းနိုင်များမရှိတော့ပဲမြူများဆိုင်နေတဲ့လမ်းကိုတွေ့ရဥပ္ပဝေတို့ကလည်းထိုလမ်းလေးတိုင်သွားတဲ့အချိန်မှာတော့အချိန်တော်ကြာပြီးတဲ့အခါမှာရာဟုဖရာရဲ့တောင်ဘက်မှာရှိတဲ့တရုတ်စကားပင်နေနာကိုလည်းပြန်ရောက်ခဲ့တာပေါ့အဲ့ဒီနောက်ဥပ္ပဝေကလည်းဖရာပေါ်တက်ဖရာကိုရှင်ခိုးဦးချပြီးတော့လူသိရဲ့ဖခင်ဥဆန်ဘောအိမ်ကိုလည်းသွားလိုက်တယ်သူတို့ကလည်းလမ်းလျှောက်နေတဲ့အချိန်ဟာညသကောင်ရံအချိန်ဖြစ်ပါတယ်ဥဆန်ဘောကလည်းသကောင်ရံအချိန်ပြန်ရောက်လာတယ်ဥပ္ပဝေတို့ကလည်းတန်းရမှာထိုင်စီပြီးအံ့ဩနဲ့မျက်နှာနဲ့ပေါ့ဆရာကြီးတို့ထွက်သွားတာရက်20လောက်ရှိနေပြီကျုပ်ဖြစ်စိတ်ပူလဲရတာဗျာဗျာဖေရက်ပေါင်း20ဟုတ်လားကျွန်တော်တို့ဟိုမှနေတာတရက်ပဲရှိသေးတယ်ဟေးဟုတ်လားကွာဟုတ်တယ်ဖေကျွန်တော်တို့အဖေကိုတခုတော့အကူညီရလိမ့်မယ်ဟောသားပါချင်းပဲကွာပြောပါအောင်ဘာကူညီရမလဲကျွန်တော်အလူလုံးချင်တယ်ဖေဟေးဦးဆန်ဘောကလည်းတွက်လက်ပြီးကြည်လင်နေတဲ့မျက်နှာနဲ့သူ့ရဲ့သားကိုကြည့်ပြီးစိတ်ချမ်းသာနေတာပေါ့အဲ့ဒီနောက်အကျန်းကြီးတောင်းနေတဲ့ဥဖိုးဝေကိုလေဟိုဆရာကြီးတို့သွားနေတော့ကျုပ်အိမ်ကိုလူနှစ်ယောက်ရောက်လာတယ်ဆရာကြီးတို့လာရှာတာတဲ့ဟုတ်လားဘသူတွေများလဲကွဟိုကြာကန်ရွာညွန်ဝင်းနဲ့တင်အောင်လို့ပြောတယ်ကြောက်ကင်ရောညွန်ဝင်းနဲ့တင်အောင်ဟုတ်လားအသူတို့ကဘာကိစ္စနဲ့လာတာလဲဒါတော့ဝေးယူအကျုပ်လည်းမသိဘူးဆရာကြီးအားရင်ကြာကန်ကိုလာပေးဖို့လဲပြောလိုက်တယ်ကဲကဲကဲအဲ့ဒါဆိုလဲကျုပ်တို့ခဏနားလည်အောင်မယ်မနေ့ကတော့ကြာကန်ကိုခီးဆက်လိုက်အောင်မယ်ဗျာဦးဆန်ဘောကိုမှာကျင်တော့မောင်လူသိပြောတဲ့အတိုင်းအလှလှုပ်ပေးလိုက်ပေါ့ဗျာအစိတ်ချပါဆရာကြီးကျုပ်သေးချလှုပ်ပေးမှာပါအဲ့ဒီနောက်ဦးဖိုးဝင်းနဲ့သူရိယကလည်းမနေ့ကစောစောကိုကြာကန်ကိုလည်းခီးဆက်အောင်မှာမလို့ဦးဆန်ဘောရဲ့အိမ်မော်ကိုတက်ပြီးတော့အနားယူလိုက်ကြတော့တာပေါ့ကျွန်တော်ခြံနေရနေအခုတင်ဆက်ပေးခဲ့တဲ့ဇာတ်လမ်းလေးကတော့စာရေးသူမောင်တင်ဆန်းရေးသားထားတဲ့ဥဖိုးဝေနှစ်ငရဲထိန်ဆိုတဲ့ဇာတ်လမ်းလေးပဲဖြစ်ပါတယ်ခင်ဗျာနောက်ထပ်ဇာတ်လမ်းလေးမှာလည်းဘလို့စိတ်ဝင်စားဖို့အကြောင်းအရာတွေနဲ့ထုတ်လွှင့်တင်ဆက်ပေးမယ်ဆိုတာစောင့်မျှော်ခန်းစားနားဆင်အားပေးကြပါအောင်ခင်ဗျာနားဆင်အားပေးကြတဲ့ပရိသတ်များအားလုံးကိုအထူးပဲကျေးဇူးတင်ရှိပါတယ်ခင်ဗျာ